ရှမ်းပြည်မြောက်ပိုင်းမှာတက်မရော်နဲ့တိုင်းသားနဲ့နှက်ကိုင်းတွေကြောင့်ဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်နမ်စန်ဒေသမှာစစ်ဘေးရှောင်ဥယေတရားခဟာမန္တလေးမြို့ဖျားကြီးနောက်ဖက်မုတ်နီးမှာရှိတဲ့မြင်းဝင်မင်းကြီးကျောင်းတိုက်အတွင်းတို့တင်းရှောင်ရောက်ရှိလာခဲ့ပါတယ်နမ်စန်ဒေသမှာစပေးရှောင်သူတွေဟာမန္တလေးမြို့မြင်းဝင်မင်းကြီးကျောင်းတိုက်ကိုဇန်နဝါရီလ15ရက်နေ့ညနေပိုင်းမှာရောက်ရှိလာခဲ့တာဖြစ်တယ်လို့သိရပါဗျ။လက်နက်ကြီးနဲ့ပစ်ခတ်တာကရွာတိတ်တောင်ကုန်းပေါ်ကိုဆိုတော့မြေစာမြေခဲတွေနဲ့အပိုင်းစာတွေကအိမ်ခေါမိုးတွေပေါ်ကိုလာပြီးကြဆောင်စားဖြစ်တဲ့နေ့ကပဲလက်နက်ကြီးနဲ့ပစ်တာအချိန်တရာလောက်ရှိတော့ဘလို့မှနေလို့ထိုင်လို့မရပဲထွက်ပြေးတိမ်းရှောင်နေရတာဖြစ်ကြောင်းဒီဖုံကြောင့်မှရောက်တဲ့သူတွေရှိသလိုနီးစပ်ရာဆွေမျိုးတွေစီတိမ်းရှောင်ကြတာမျိုးလည်းရှိတယ်လို့စပေးရှောင်လာတဲ့နမ်ဆန်ဇယန်းကြီးပန်လောကြီးရွာမှာကျောင်းဆရာမဒေါ်ဟင်းသီရီမီကပြောပါရတယ်။တိမ်းရှောင်လာသူတွေထဲမှာတက်ကြီးရွယ်ဦးတွေနဲ့ကလေးငယ်အများစုပါဝင်ပြီးကုညီမှုတွေဆောင်ရွက်ပေးလျက်ရှိတဲ့မဟာအောင်မြင်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးငိမ့်တက်ကစစ်ကြောင်တိမ်းရှောင်လာသူဦးရေကအခုလက်ရှိအထိ63ရှိပြီးဆက်လက်ရောက်ရှိနေရတယ်လည်းရှိကြောင်းကလေးငယ်20ကျော်နဲ့တက်ကြီးရွယ်ဦး30လောက်လဲပါဝင်ပြီးသူတို့ဟာလမ်းခရီးမှာ3ရက်ကြာပြီးမှမနေ့ညနေကရောက်ရှိလာတာဖြစ်တယ်လို့ဇန်နဝါရီလ16ရက်နေ့ကပြောပါရယ်။နမ်စန်ဒေသမှာဇန်နဝါရီလ17ရက်နေ့ညပိုင်းကစပြီးဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်တိုက်ပွဲဒေသဝန်းကျင်မှာရှိတဲ့ကျေးရွာ6ရွာမှာဒေသခံတွေအနေနဲ့နီးစပ်ရာဆွေမျိုးတွေနဲ့စစ်ဘေးရှောင်စခန်းတွေကိုတင်းရှောင်နေထိုင်ခဲ့ကြရပြီးဇယန်းကြီးရွာမှာမှတင်းရှောင်လာသူဒေါ်အောင်လာကတော့တိုက်ပွဲကပိုပြီးပြင်းထန်လာလို့ဘာအစီအစဉ်မှမရှိဘဲထွက်ပြေးလာကြရတာဖြစ်ပြီးလက်ဖက်လမ်းပေါ်လုံနေရာတွေကိုအကုန်လုံးပစ်ထားခဲ့ကြရကြောင်းရွာမှာရှိတဲ့အင်ဂျင်နီယာကျော်လောက်မှကြံခဲ့တာက20ရာခိုင်နှုန်းလောက်တောင်မရှိတော့ဘဲအများစုကတင်းရှောင်နေကြပြီလို့ပြောကြားခဲ့ပါတယ်နန်းစံဒေသမှာတက်မရော်နဲ့ TNL အဖွဲ့အစည်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်